အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Zen and E Library ကနေကြိုဆိုလိုက်ပါတယ်။ကျမတို့ရဲ့ဒီ channel လေးကတော့မြန်မာနိုင်ငံရဲ့တမိုင်းဆိုင်ရာစိတ်ဝင်စားစရာတွေ၊ဒဏ္ဍာရီဆန်းဆန်းအကြောင်းအရာတွေ၊ဘာသာရေးဆိုင်ရာမှတ်သားစရာတွေ၊ဝိညာဉ်လောကဆိုင်ရာအဖြစ်အပျက်တွေ၊စာပေနဲ့ယဉ်ကျေးမှုဆိုင်ရာလည်လာမှုတွေအပါအဝင်စိတ်ဝင်စားစရာ၊သုတ္တ၊ယတ္တအစီအစဉ်တွေကိုတင်ဆက်ပေးသွားမှာပါ။ဒီလိုတင်ဆက်တဲ့နေရာမှာကျမတို့လ ీల ာတွေ့ရှိဖက်မိသမျှကိုမျှဝင်တင်ဆက်ပြီးသွားမှာဖြစ်တာကြောင့်ကြည့်ရှုနိုင်ဖို့ဖိတ်ခေါ်လိုက်ရပါတယ်။အားလုံးပဲမင်္ဂလာပါဗျ။မိတ်ဆွေပေါင်းကျမ်းမာချမ်းသာရှိကြပါစေ။ကျွန်တော်ဒီတစ်ပတ်မှာတော့ရန်ကုန်မြို့ရဲ့တမိုင်းပိုင်းအစအချို့ကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။အဲ့ဒီမှာမဟာဗန္ဓုလပန်းချံစတင်ပေါ်ပေါက်လာပုံသူရဲ့ပထမဦးဆုံး Thanks Square ကနေစပြီးတော့မဟာဗန္ဓုလပန်းချံအထိပြောင်းလဲပေါ်ပေါက်လာပုံတမိုင်းအပိုင်းအစအချို့ကိုစူးစီးတင်ဆက်မှာဖြစ်ပါတယ်။အဲ့ဒါပြီးတဲ့နောက်မှာတော့ကန်တော်ကြီးကန်တော်လေးဖြစ်ပေါ်လာပုံတမိုင်းပိုင်းစတွေအဲ့ဒီနောက်မှာတော့ရန်ကုန်ထွေထွေယောဂကုဆေးရုံကြီးစတင်ပေါ်ပေါက်လာပုံနဲ့သူရဲ့အစဦးလို့ပြောရင်လို့ရတဲ့စာအတဖေရပြလိုက်အကြောင်းအရာတွေကိုမျှဝေတင်ဆက်ပြီးသွားမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ကတော့မဟာဗန္ဓုလပန်းချံမဟာဗန္ဓုလပန်းချံရဲ့ပထမဦးဆုံးအစဖြစ်တဲ့ Tank Square အဲ့ဒီကနေစပြီးတော့မဟာဗန္ဓုလပန်းချံအထိအဆင့်ဆင့်ပြောင်းလဲလာပုံတမိုင်းပိုင်းစတွေကိုစူးစီးတင်ဆက်မှာဖြစ်ပါတယ်။အလောင်းဘုရားက1955ခုနှစ်မှာတခုံဆိုတဲ့တငါရွာလေးကိုရန်ကုန်မြို့လို့ဘွဲ့မြီတက်ပြီးတော့မြို့သစ်တည်ခဲ့ပါတယ်။အဲ့ဒီအချိန်မှာစူးလီစီတီတော်ကရန်ကုန်မြို့ရုပ်အပြင်ဘက်မှာကြံခဲ့ပြီးတော့ရေပတ်လေဝန်းလင်းဝန်းရံပြီးရှိနေခဲ့တာဖြစ်တယ်လို့သိရပါတယ်။1842ခုနှစ်မှာရွှေဘိုမင်းကရန်ကုန်မြို့ရဲ့နယ်နိမိတ်ကိုတိုးချဲ့ခဲ့တဲ့အချိန်မှာတော့စူးလီစီတီတော်ကမြို့သစ်နယ်နိမိတ်အတွင်းကိုရောက်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတုန်းကစူးလီစီတီဝင်းကျင်မှာရွှွန်ဘွက်ရေအိုင်နဲ့တောချုံတွေထူထပ်စွာပေါက်ရောက်နေတယ်လို့အဲ့ဒီအချိန်ကမှတ်တမ်းတွေကဖော်ပြကြပါတယ်။1826ခုနှစ်အင်္ဂလိပ်မြန်မာပထမစစ်ပွဲပြီးတဲ့အချိန်မှာစုလိဖျားကိုကူးဖို့အတွက်ကြောက်တရားတစ်ခုတီဆောက်ခဲ့တယ်လို့ဆိုပါတယ်။အရင်ကစုလိလန်းကိုရှော်တန်းလန်းလို့ခေါ်ပြီးတော့အခုခါမှာတော့စုလိဖျားလန်းဖြစ်လာတာဖြစ်ပါတယ်။အဲ့ဒီအပြင်ကြောက်တရားလန်းလို့ခေါ်တွင်ခဲ့ဘူးတဲ့အဲ့ဒီနေရာဝင်းချင်ကနောက်တစ်ချိန်မှာတော့ကြောက်တရားမြို့နယ်ဖြစ်လာခဲ့တယ်လို့ဆိုပါတယ်။အင်္ဂလိပ်မြန်မာဒုတိယစစ်ပွဲအပြီးမှာတော့အင်္ဂလိပ်တွေကရန်ကုန်မြို့ကိုအစိုးရရုံးဆိုင်ရာလို့သတ်မှတ်ခဲ့ပါတယ်။ကော်မရှင်နာမင်းကြီးစာအတဖေယာကမြို့သစ်တည်ဖို့အတွက်ဇေဒီပထိုးတွေဖုံးတော်ကြီးကျောင်းတွေကိုဖြိုဖျက်ခဲ့ပါတယ်။ပြည်သူ့ရှာအနာပိုင်တွေကစုလစ်ဇေဒီတော်ကလမ်းဆောင်လမ်းကွာမှာရှိနေတဲ့ဇေဒီဖြစ်တဲ့အတွက်ဖြိုဖျက်တင်တယ်လို့တင်ပြကြပါတယ်။ဒါပေမဲ့ဗီတိုရီယာဘီမားကစုလစ်ဇေဒီကိုမဖျက်ဆီးဖို့တားမြစ်ခဲ့တယ်လို့ဆိုပါတယ်။ဒါနဲ့ပတ်သက်လို့ကျွန်တော်တို့နောက်အလင်းသိတဲ့အချိန်မှာတော့တီချာစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။စုလစ်ဇေဒီတော်နဲ့ပတ်သက်လို့ကာကွယ်ခဲ့တဲ့ဖြီတွင်းကပုံကူတွေလည်းရှိတယ်လို့ဖတ်မှတ်ဖူးပါတယ်ဗျ။အဲတော့အခုနဘီမားကိုယ်တိုင်ကတားပြီမဲ့လဲဗြိတိရှ်အာဏာပိုင်တွေကသူတို့ရဲ့လုတ်ပိုင်ခွင့်ကိုအလွဲသုံးစားပြုပြီးတော့စုလစ်ဇေဒီတော်ဗုဒ္ဓကမြေဖြစ်တဲ့ကုန်းတော်အောက်ခြေတွေကိုဖဲ့ချမြေညှိပြီးတော့ပပလည်းမြေတွေကိုမြို့သစ်အတွင်းထည့်ခဲ့တယ်လို့ဆိုပါရယ်။အဲဒါကြောင့်မလို့စုလစ်စည်းတော်ဟာမှန်ကူကွက်တရံကုန်းတော်ငယ်ဖြစ်နေခြင်းဖြစ်ဟန်တူတယ်လို့လည်းယူဆကြပါရယ်။စုလစ်စည်းတော်ရဲ့ခြေတော်ရင်ပတ်လည်မှာရှိတဲ့ကန္နာဂရီတိုက်တစောင်းဇောင်းတန်းစတဲ့သာသနိကအဆောက်အုံတွေလည်းပျက်စီးခဲ့ပါရယ်။ဗြိတိရှ်အာဏာပိုင်တွေကဇေးပြန်စနစ်နဲ့ရောင်းချတာကြောင့်မလို့အဲ့ဒီနေရာမှာအခုနပြောရယ်ပန်းချံပလီမြို့တော်ခန့်မှစတဲ့အဆောက်အဦပါဝင်ခြားဆောက်အဦတွေပေါ်ပေါက်လာရတယ်လို့မှတ်တမ်းတစ်ခုကဆိုပါရယ်။1800ပြည့်နှစ်ကာလတွေမှာတော့ရန်ကုန်မြို့ကိုချဲ့ထွင်စားပြုလာတာနဲ့အမျှအုပ်ချုပ်သူတွေကမြို့ပြစီမံကိန်းတွေရေးဆွဲတည်ဆောက်ခဲ့ပါတယ်။စုလိဖျားအရှိတောင်ဘက်ကတန်စကွဲလို့ခေါ်တဲ့နေရာကရေဝင်ရေဝတ်နေတဲ့နေရာဖြစ်ပါတယ်။အဲဒီနေရာကိုမြေဖိုခြင်းလုပ်ငန်းတွေဆောင်ရွက်ပြီးတော့တခုသောရေအိုင်အပိုင်းကိုတော့ခြံထားခဲ့ပြီးပပတ်လင်မှာတစ်ပင်တွေစိုက်ပျိုးခဲ့ပါတယ်။အဲဒီနောက်1869ခုနှစ်ဝင်းကျင်မှာပန်းချံအဖြစ်အဆင့်မြင့်တင်ခြင်းတွေဆောင်ရွက်ခဲ့ပြီးတော့1869-1880ခုနှစ်မှာရန်ကုန်မြို့ကိုအကွက်ချပြုပြင်ခဲ့တဲ့မဟာဝင်းရှင်တော်မင်းကြီးမေဂျာဂျင်နရယ်အယ်ဘတ်ဖိုက်ကိုဆွဲပြုပြီးတော့ Fitch Square လို့ခေါ်ခဲ့ပါတယ်။ရန်ကုန်မှာရှိတဲ့ချမ်းသာတဲ့အမေရိကန်ကုမ္ပဏီတစ်ခုကနေပြီးတော့စကြင်ကြောက်တွေနဲ့ထုလုပ်ထားတဲ့ဗီတိုရီယာဘီမားကြောက်ရုပ်ကိုလက်ဆောင်အဖြစ်ပေးပြီးတော့ပန်းချံရဲ့အလယ်မှာ1896ခုနှစ်မှာထားရှိခဲ့ဘူးတယ်လို့သိရပါတယ်။1935ခုနှစ်လွန်ခဲ့ပြီးတဲ့နောက်မှာတော့မြို့သားစိတ်သက်တည်
ပေါ်ပေါက်လာကြတဲ့အချိန်မှာပထမအင်္ဂလိပ်မြန်မာစစ်ပွဲကိုအသက်ဆုံးတက်ခတ်ခဲ့တဲ့စစ်သူကြီးမဟာဗန္ဓုလကိုဂုံပြုတ်ပြီးတော့မဟာဗန္ဓုလပန်းကျန်လို့အမည်ပြောင်းလဲမှဲ့ခေါ်ခဲ့ကြောင်းသိရပါတယ်။ဗြိတိရှားရဲ့ခေတ်ကတော့ညနေဆောင်အချိန်မှာပန်းကျန်တွင်မှာအင်္ဂလိပ်ဘင်ခရအဖွဲ့သားဖျော်ဖြေရပြီးတော့နောက်မှာတော့မြန်မာအငြိမ့်တွေဖျော်ဖြေခဲ့တဲ့အစဉ်လာပါရှိခဲ့တယ်လို့ဆိုပါတယ်။ဗြိတိရှားတွေထံကလွတ်လပ်ရေးရတဲ့အထိမ်းအမှတ်ကြောက်တိုင်ကို1948ခုနှစ်မှာအရှင်ဝစ်တိုရီယာဗီမာကြီးရုတ်ထုနေရာမှာထားရှိခဲ့ပါတယ်။ဝစ်တိုရီယာဗီမာရဲ့ရုတ်ထုကိုတော့မြဝနိုင်ငံကိုလွတ်လပ်ရေးပေးခဲ့ပြီးတဲ့နောက်မှာအင်္ဂလန်ကိုပြန်သေသွားခဲ့တယ်လို့ဆိုပါတယ်။မာဗန္ဓုလပညာအတွင်းမှာတိစောက်ထားတဲ့အခုလက်ရှိလွတ်လပ်ရေးကြောက်တိုင်ကတမိုင်းဝင်လွတ်လပ်ရေးကြောက်တိုင်ဖြစ်ပါတယ်။လွတ်လပ်ရေးကြောက်တိုင်ကို1948ဇန်နဝါရီ4ရက်မနေ့7နာရီမှာအုံမြင့်ချခဲ့ပြီးတော့1950ပြည့်နှစ်နိုဝင်ဘာ26ရက်နေ့မှာဖွင့်လှစ်ခဲ့ကြောင်းသိရပါတယ်။လွတ်လပ်ရေးကြောက်တိုင်ရဲ့အမြင့်ပေက150ဖြစ်ပြီးတော့ဘေးပတ်လည်မှာကြောက်တိုင်ငယ်5ခုခြံရံလျက်ရှိနေပါတယ်။ကြောက်တိုင်ရဲ့ဘေးပတ်လည်မှာလွတ်လပ်ရေးကြီးညာစာတန်းကိုမော်ဝွန်းရေးသားထားပါတယ်။လွတ်လပ်ရေးမော်ဝွန်းကြောက်တိုင်တိစောက်ရေးကော်မတီအတွင်းရမှုကရန်ကုန်မြို့ဘိုးထောင်မဲဆန္ဒနယ်ကတိုင်းပြုတ်ပြည်ပြုတ်လွှတ်တော်မှပါလီမန်အတွင်းဝင်တီရိပြန်ချီဦးတန်းစိန်ဖြစ်တယ်လို့ဆိုပါတယ်။အဲဒီကြောက်တိုင်ကိုပုံစံထုတ်ရေးဆွဲခဲ့တဲ့သူကတော့အင်ဂျင်နီယာဦးအောင်ကျိုင်မြန်မာပြည်ကရင်သူတေသနာစာအုပ်ပြည့်စုံသူဖြစ်ပြီးတော့တောင်ဝယူတိဆောက်သူကဘိသူကစီသူဥတင်ဖြစ်ပြီးရန်ကုန်မြို့တော်ကိုဆောက်လုပ်ခဲ့တဲ့ပညာရှင်ဖြစ်တယ်လို့ရန်ကုန်ဘူတာကြီးရဲ့ဘိသူကပညာရှင်ဖြစ်တယ်လို့လည်းဆိုပါတယ်။အလဲပင်မကြောက်တိုင်ကြီးနဲ့အရင်ကြောက်တိုင်ငယ်တွေကိုငါးမြောင်းပုံတံပြုတ်လုထားတာကြောင့်မလို့အထက်ကနေစီးကြည့်လို့ရင်အဲ့ဒီကက်အလံတော်ကိုမြင်ရတဲ့အတိုင်းကျဲကြီးတလုံးပေးမှဂျင်ငါးလုံးဝန်းရံလျက်တွေ့မြင်နိုင်ပါတယ်။လွတ်လပ်ရေးကြောက်တိုင်ရဲ့အခြေပတ်လည်မှာတော့ရှင်သေးရုပ်ဆေရုပ်ဝန်းရံစောင့်ကြနေပြီးတော့လွတ်လပ်ရေးနဲ့တိုင်းပြည်ရာအချက်လက်များကိုမိတို့ရေးထိုးကပီးမော်ကွန်ရေးထိုးထားတဲ့ကြောက်တိုင်ဖြစ်ပါတယ်။ဟုတ်ကဲ့နောက်တစ်ခုအနေနဲ့ကတော့ရန်ကုန်မြို့ရဲ့နာမည်ကျော်ကန်တော်ကြီးနဲ့ကန်တော်လေးတို့ဖြစ်ပေါ်တည်ရှိလာပုံတမိုင်းအပိုင်းစာတွေကိုတင်ဆက်မှာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း230ခန့်ခရစ်နှစ်1985ခုနှစ်လောက်မှာဂုံပေါင်မင်းဆက်ဘိုးတော်ဘုရားလက်ထက်မှာအဝေးရောက်ရန်ကုန်မြို့ဝန်ဦးရွှေကြီးကညံမျောမြင်နဲ့ပြည်စုံတဲ့သူဖြစ်တဲ့အတွက်တိုင်းပြည်ယာမှာလိန်မှာပါနေတယ်လို့စစ်နဲ့ပတ်သက်တဲ့မြို့ပြနဲ့ပတ်သက်တဲ့အကြောင်းအရာတွေမှာလည်း gift site ပြင်ဆင်ထားတဲ့သူတဦးဖြစ်ပါတယ်။သူကစင်နေရဲ့အဆွဲကအစအမျက်ချွန်ထက်နေစေတယ်လို့မြို့သူမြို့သားတွေရဲ့ကျန်းမာရေးအတွက်လည်းရေကောင်းရေတန့်တောက်သုံးနိုင်မှုအတွက်တိန်ကုတ်တရကုန်းတော်ရဲ့စင်ကြီးရောအရက်မှာရေကန်ကြီးတကန်တူးဖော်ခဲ့ပါတယ်။အဲ့ဒါကိုမနာလိုတဲ့သူတွေကဘရင်ရွှေနတော်ချောင်းပေါက်ကြောင်လို့ဦးရွှေရေကစစ်ပြင်ပြီးတော့ထီးရိတ်နန်းရက်လူယူရန်ကြံစီနေပါတယ်ဆိုပြီးရှောက်တင်နေပါတယ်ဗီမင်းမြတ်ကဦးရွှေရေကိုခေါ်တော်မူပြီးတော့စစ်ကြောမင်းမြတ်တဲ့အခါမှာတော့ရေကန်တူးရတယ်ဆိုတာကမြို့သူမြို့သားတွေတောက်သုံးမှုအတွက်ဖြစ်ပြီးတော့စင်တွေကိုအဆွဲချွန်စစ်ရေးလေ့ကျင့်တယ်ဆိုတာကကလပြူတွေရန်ကနေကာဝယ်ဖို့အတွက်သာဖြစ်ကြောင်းဟုတ်တိုင်းမယံကိုတတော်ဦးတင်လျှောက်ထားတဲ့အချိန်မှာတော့စင်ကြီးနှုံတရားနဲ့ပြည်စုံတဲ့ဗီမင်းမြတ်ကထမ်းမြက်ရုပ်ကိုပြန်လဲထမ်းဆောင်စေခဲ့ပါတယ်။အဲဒီနောက်ဆင်မြင့်ကျွဲနွားစတာတွေကိုအရန်နဲ့ပုံမိုစုဆောင်းထားချိခဲ့တယ်လို့အဲဒီဒရိစန်တွေအသုံးပြုဖို့အတွက်နောက်ထပ်ရေကန်ကန်ကိုထပ်ပြီးတူးဖော်ခဲ့ရပါတယ်။အဲဒီနောက်တူးတဲ့ကန်ကိုတော့ကန်တော်လေးလို့အမည်သတ်မှတ်ပြီးတော့ပထမကန်ကိုတော့ကန်တော်ကြီးလို့အမည်တွင်စေခဲ့ပါတယ်။အဲဒီကန်တော်ကြီးကိုတစ်ပင်ပန်းမန်နေနဲ့ပြုပြင်ထားပါတယ်။မော်တော်ကားတွေကိုတော့အထဲကိုဝင်ခွင့်မပြုဘူးလို့ဆိုပါတယ်။တင်းတစ်ပတ်ကိုတစ်ချိန်ကြာအင်္ဂလိပ်ဘင်ခရာဝိုင်းကဖျော်ဖြေပေးချောင်းလည်းသိရပါတယ်။အခုမှတော့ကန်တော်လေးကတော့လူနေအင်ဂျီတွေနဲ့ပြည့်နေတဲ့ရက်ွက်ကြီးဖြစ်နေပါပြီ။ရန်ကုန်မြို့သူမြို့သားတွေကတော့ကန်တော်ကြီးကရေကို1900ခုနှစ်အထိအသုံးပြုခဲ့ကြရပါတယ်။အင်္ဂလိပ်တွေကတော့ Royal Lake လို့ခေါ်ဆိုခဲ့ကြပြီးမြန်မာအားလုံးကတော့ကန်တော်ကြီးလို့ပဲခေါ်ခဲ့ကြပါတယ်။အချို့ကတော့လည်းမူလတူးထားတဲ့ကန်အပြင်ပတ်ဝန်းကျင်ကရှုမြောင်းတွေကိုစုပေါင်းပိတ်ဆဲပိတ်လိုက်တာမို့ကန်ကပုံမှန်ကြီးများကျယ်ပြန့်သွားတယ်လို့လည်းဆိုကြပါတယ်။ပဇက်ရာဇဝင်တစ်ခုမှာတော့ကန်တော်ကြီးဆိုတာကချွေကုံစည်းတော်တိဆောက်ရာမှာလိုအပ်တဲ့အုတ်တီဖုတ်ဖို့ရွှွန်ကိုအဲဒီကနေတူရင်ကန်ကြီးဖြစ်သွားပြီးတော့မိုးရွာတော့ရေတွေဝင်ရာကနေပေါ်ပေါက်လာတယ်လို့ဆိုကြပြီးမဲ့လေအဲ့ဒါကယုတ်တိယုတ်တာမရှိလာပဲနဲ့အပျော်အပြက်ပြောကြတဲ့သဘောသာသာရှိပါတယ်နောက်တစ်ခုကတော့ရန်ကုန်မြို့ရဲ့အဓိကအဆောက်အဦတွေကတစ်ခုဖြစ်တဲ့ရန်ကုန်ဆေးရုံကြီးနဲ့အဲဒီရန်ကုန်ဆေးရုံကြီးစတင်ပေါ်ပေါက်ခဲ့ရာနေရာမှာမူလရှိခဲ့တဲ့ဖေယာပြတိုက်အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံပထမအဦးဆုံးပြတိုက်လို့ပြောလို့ရတဲ့ The Fair Museum မှာအဲဒီပြတိုက်ကိုမြန်မာနိုင်ငံပထမဆုံးဝန်ရှင်တော်မင်းကြီးစာအာသဖေယာက1891ခုနှစ်မှာတည်ထောင်ခဲ့တာဖြစ်ပါတယ်
ဗြိတိရှ်လက်အောက်ခံမြန်မာနိုင်ငံကိုလိုနီဆိုင်ရာအဆင့်မြင့်ဆုံးသောယာရုဖြစ်တဲ့ကော်မရှင်နာချုပ်ယာရုကိုစာအာဖေယာက1862ခုနှစ်ကနေ1869အကြာအစောပိုင်းကာလဒုတိယနဲ့တတိယအင်္ဂလိပ်မြန်မာစစ်ပွဲတွေမဖြစ်သေးခင်ကြားကာလမှာတာဝန်ယူထမ်းဆောင်ခဲ့ရတာဖြစ်ပါတယ်သူကဗမာစကားကိုကျွမ်းကျင်စွာပြောဆိုနိုင်ခဲ့ပြီးတော့မြမယဉ်ကျေးမှုကိုလည်းအမှန်တကယ်စိတ်ဝင်စားသူဖြစ်ပါတယ်။1883ခုနှစ်မှာအင်္ဂလိပ်ဘာသာနဲ့မြမသမိုင်းကိုပထမဆုံးရေးသားခဲ့သူလည်းဖြစ်ပါတယ်။ပြီးတော့ထူးခြားပြီးစိတ်ဝင်စားဖို့ကောင်းတာကတော့သူကအမျိုးသားပညာရေးစနစ်ရဲ့အခြေခံဖြစ်တဲ့ကျေးရွာဖုံးတော်ကြီးတီပညာရေးကျောင်းတွေတည်ဆောက်မှုကိုထောက်ခံအားပေးခဲ့သူတူဖြစ်တယ်လို့လည်းသိရပါတယ်။ယာဒုကနေငိမ့်စားယူပြီးတော့၄နှစ်လောက်အကြာ1882ခုနှစ်မှာပြတိုက်ကိုတိဆောက်ပြီးစီးခဲ့ပြီးတော့အမိကိုတော့ Fair Museum လို့အမိပေးခဲ့ပြီးသူ့ရုပ်ထုကိုလည်းပြတိုက်ရဲ့အပြင်ဘက်မှာစိုက်ထူထားခဲ့ပါတယ်။အဲ့ဒီပြတိုက်ကမြန်မာနိုင်ငံရဲ့ပထမဆုံးသောပြတိုက်တစ်ခုဖြစ်ပါတယ်။ Fair ပြတိုက်မှာမြန်မာနိုင်ငံအနှံ့ကနေပြီးတော့သူစုဆောင်းရရှိထားတဲ့မြမရှေးဟောင်းရှာပါအမှုပညာလက်ရာတွေကိုပြသထားပြီးတော့မြမရှေးခေတ်ကမြူဟောင်းတွေဖြစ်တဲ့ပကံနဲ့တကောင်းမြို့တွေကနေရရှိခဲ့တဲ့ရှီဟောင်းလက်ရာပစ္စည်းတွေကိုပြသထားပါတယ်။အထူးသဖြင့်တော့ဖေယာကရှီဟောင်းဒင်းကားတွေစုဆောင်းတာဝါသနာပါတဲ့သူတူဖြစ်တဲ့အလျောက်သူ့ရဲ့စုဆောင်းမှုတွေကနေရခိုင်ကရတဲ့ဒင်းကားတွေပဲခူးကရတဲ့ဒင်းကားတွေကိုပြသထားခဲ့ပြီးတော့အဲ့ဒီအကြောင်းကို1882ခုနှစ်ကမှသူ့ရဲ့စာအုပ်မှာရေးသားခဲ့ပါတယ်။အဲ့ဒီအပြင်မြန်မာနိုင်ငံတွင်းမှာရှိတဲ့ဗုဒ္ဓရုပ်ဝါတော်တွေနဲ့အတူပါကစ္စတန်ကဗုဒ္ဓရုပ်ဝါတော်တွေရှီဟောင်းအိန္ဒိယဒင်းကားပြားတွေနဲ့မလကာကကြောက်ခစ်သုံးကိရိယာတွေကိုပါအဲ့ဒီပြလိုက်မှာပြသထားနိုင်ခဲ့ကြောင်းသိရပါတယ်။အဲ့ပြလိုက်ဖွင့်ပြီးနှစ်ပေါင်း30ကျော်အကြာ1902ခုနှစ်မှာတော့အစိုးရကအဲ့ဒီနေရာမှာဆေးရုံကြီးတိဆောက်ဖို့ပြုလုပ်ခဲ့တဲ့အတွက်ပြလိုက်နေရာကိုဖယ်ပေးခဲ့ရပါတယ်။အဲ့ပြတဲ့နေရာကဒီနေ့ရန်ကုန်ထွေထွေယောဂကုဆေးရုံကြီးရဲ့မူလနေရာပဲဖြစ်ပါတယ်။ဒါကြောင့်အဲ့ဒီပြတဲ့ကတော့နေရာအစ်ဖြစ်တဲ့အခုရန်ကုန်ဒိဋ္ဌိယုံနေရာကိုပြောင်းရွှေ့ဖွင့်လှစ်ခဲ့ရပြန်ပါတယ်။အဲ့ဒီအချိန်ကမြန်မာနိုင်ငံမှာဒိဋ္ဌိယုံအဖြစ်မရှိသေးပေမဲ့ဖယ်ရပြတဲ့မှာကရှင်းအောင်ပစ္စည်းတွေကိုပြသထားရှိတဲ့အပြင်တော်ရင်ဒိဋ္ဌိယုံတွေကိုလည်းပြတဲ့ဝင်းထဲမှာထိမ့်သိမ့်မွေးမြူပြီးအများပြည်သူကိုပြသထားခဲ့တာဖြစ်ပါတယ်။အဲ့ဒီပြသမှုကဒိဋ္ဌိယုံအဖြစ်မတည်ဆောက်ရသေးမီကာလအထိပြသခဲ့ခြင်းဖြစ်ပြီးတော့ဒိဋ္ဌိဆန်ဥယင်ကိုတိဆောက်ပြီးတဲ့အခါမှာတော့ပြတိုက်မှာရှိတဲ့ဖေယာရုပ်ထုနဲ့အတူတောယန်ဒိဋ္ဌိဆန်တွေလည်းဆောက်လုပ်ပြီးဒိဋ္ဌိဆန်ရုံကိုပြောင်းရွှေ့ခဲ့ရပြီးတော့နောက်ပိုင်းမှာတော့သူ့ရဲ့ရုပ်ထုကိုဗြိတိရှ်တန်ယုံဝင်းတက်ကိုထပ်မံပြောင်းရွှေ့ခဲ့တယ်လို့ဆိုပါရယ်။ရှောင်းပစ္စည်းတွေကိုပုဂံမြို့မှာရှိတဲ့ပုဂံပြတိုက်ကို၎င်း1904ခုနှစ်ကနေ1906ခုနှစ်ကြားကာလမှာလွှဲပြောင်းပေးခဲ့ကြောင်းသိရပါရယ်။ဖေယာပြတိုက်ကနေပြီးတော့ပုဂံပြတိုက်ကိုလှူဒန်းခဲ့တဲ့ရှောင်းပစ္စည်းတွေကမြန်မာသမိုင်းပညာရှင်တွေအတွက်တော့အဖိုးမဖြစ်နိုင်တဲ့အရာတွေဖြစ်ခဲ့ပါရယ်။အခုကတော့ဖေယာပြတိုက်ခဲ့နေရမှာပေါ်ပေါက်လာတဲ့ရန်ကုန်ထွေထွေယောဂကုဆေးရုံကြီးအကြောင်းကိုမျှဝေပြမှာဖြစ်ပါတယ်။ရန်ကုန်ဆေးရုံကြီးကရန်ကုန်မြို့မှာပထမဆုံးတည်ဆောက်ခဲ့တဲ့ထွေထွေယောဂကုဆေးရုံဖြစ်ပါတယ်။အဲ့ဒီမတိုင်ခင်က1883ခုနှစ်မှာစတင်တည်ဆောက်ခဲ့တဲ့ဆေးရုံကကျိုးသက်တင်နဲ့တည်ဆောက်ထားတဲ့တစ်သားအဆောက်အဦတစ်ခုမျှတာဖြစ်ပါတယ်။1890ခုလွန်နှစ်တည်မှာတော့လူနာတွေကအစမတန်များပြားလာတာကြောင့်မလို့အခန်းမလုံလောက်မှုတွေဖြစ်လာခဲ့ပါတယ်။အဲ့ဒီချိန်ကအချိန်တွေကိုထင်ဟက်စေတဲ့မြမပြီအုတ်ချုပ်ရေးမှုအောင် Harper Trigger White ကတင်ထားခဲ့တဲ့မှတ်တမ်းမှာတော့ယောဂပူးမွားများဆိုးရွားစွာပေါက်ပွားမှုကြောင့်ယဉ်ကျေးသောလူဖွဲ့စည်းအတွက်အရှက်ရစရာအခြေအနေဆိုတဲ့ဇာတ်ကားကလုံလောက်မယ်ထင်ပါတယ်။လက်ရှိအဆောက်အုံနေရာကရခိုင်ဖင်အားပြတိုက်နဲ့ဥယျင်တည်ရှိရာနေရာဖြစ်ပါတယ်။အဲ့ဒီနေရာမှာဗစ်တိုးရီးယားစတိုင်အဆောက်အုံကိုတည်ဆောက်ဖို့အတွက်ပြည်သူလုပ်ငန်းကအမှုဆောင်အင်ဂျင်နီယာHenry Horney Fox ကဒီဇိုင်းရေးဆွဲပေးခဲ့ခြင်းဖြစ်ပါတယ်။သူကအဆောက်အုံတိဆောက်ပြည်စည်းသွားတာကိုမြင်တွေ့ခွင့်မရလိုက်ရပဲစောစီးစွာဆုံးပါသွားခဲ့သူဖြစ်ပါတယ်။သူကရန်ကုန်ဆေးရုံကြီးရဲ့ကြမ်းကင်းကိုကွန်ကရစ်အဖြစ်ကြမ်းကင်းအဖြစ်ထည့်သွင်းဖန်တီးခဲ့ပြီးတော့အဲ့ဒါကမြန်မာနိုင်ငံမှာပထမဆုံးစတင်အသုံးပြုခဲ့တဲ့နည်းပညာဖြစ်ပါတယ်။အဲ့ဒီအဆောက်အဦးကို1899ခုနှစ်မှာတော့ဂရင်342ခုဆက်ဂရင်ဖြစ်စတင်တိဆောက်ခဲ့တာဖြစ်ပါတယ်။1906ခုနှစ်ရောက်တဲ့အချိန်မှာတော့အဓိကပင်မ3ဆောင်3တက်ဆောင်ကိုစတင်ပြီးဖွင့်လှစ်နိုင်ခဲ့ပါတယ်။1909ခုနှစ်မှာတော့အဆောက်အုံတစ်ခုလုံးပြီးစီးခဲ့ပြီးတော့ကျန်းမာရေးဝန်ဆောင်မှုတွေစတင်နိုင်ခဲ့ပါတယ်။နောက်ပိုင်းနှစ်တွေမှာတော့ဓာတ်လီကားလိုမျိုးခင်မီပစ္စည်းတွေထပ်မံတက်ဆင်ခဲ့ပါတယ်။နောက်ပိုင်းမှာကုသရေးနဲ့အုပ်ချုပ်ရေးဆိုင်ရာအဆောက်အုံတွေထပ်မံတည်ဆောက်ခဲ့ပြီးတော့အဆောက်အဦးတွေကိုမြန်မာအစိုးရရဲ့ပြည်သူ့ကအချံပေးဖြစ်သူ Henry Sutton Morris ကိုတိုင်ဖန်တီးပေးခဲ့ခြင်းဖြစ်ပြီးတော့တည်ဆောက်မှုတွေအားလုံးက1915မှာအောင်မြင်စွာပြည်စည်းခဲ့တယ်လို့သိရပါတယ်။အဆောက်အုံတွေကိုအနီရောင်အုတ်ခဲနဲ့အဝါရောင်ဆေးတွေသုံးဆွဲပြီးဖန်တီးခဲ့ခြင်းကြောင့်
ကဘာကျော်အလောက်အောင်ထူးခြားခဲ့တဲ့အဆောက်အဦဖြစ်ခဲ့တယ်လို့အဲ့ဒီအချိန်ကဆိုပါတယ်ဒုတိယကဘာစစ်ကြီးအပြီးမှာတော့ဂရင်က46လုံးသာဆက်နေအဲ့ဒီစေယုံကြီးက1964ခုနှစ်အရောက်မှာအထူးကုစေကုသဆောင်တွေထပ်မံတိုးချဲ့ခဲ့ပြီးတော့လက်ရှိအချိန်မှာတော့ဂရင်1500စေယုံဖြစ်ရောက်ရှိနေခဲ့ပြီလို့ဆိုပါတယ်နောက်ဆုံး last update အချိန်နေတော့ကျွန်တော်တို့အနည်းငယ်ကြွေးပြမှုရှိကောင်းရှိနိုင်ပါတယ်ဗျအဲ့ဒီရန်ကုန်ထွေထွေရောဂါကူစေယုံကြီးကလက်ရှိအချိန်မှာရန်ကုန်မြို့ရဲ့ထိမ့်သိမ်းဆောက်ရှောက်ရမယ့်အမွေနဲ့အဆောက်အုံတွေထဲမှာပါဝင်နေပြီဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်အနေနဲ့ရန်ကုန်မြို့နဲ့ပတ်သက်တဲ့စိတ်ဝင်စားစရာကောင်းတဲ့အချက်အလက်တွေသမိုင်းကြောင်းတွေကိုလည်းထပ်မံစူးစိတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျ။အခုတင်ဆက်မှုကတော့ဒီမျှနဲ့ဂျင်းနဲ့ပြပါဗျ။အားလုံးကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျ။